လား Instagram မှာအဲ Sara Stage ဆိုတာတယောက်ရှိတယ်သူဆိုလို့ရှိရင်သူ့ကိုကစပြီးတော့ဟိုပါလေသူအဲဒီအပြိုတွေကသူ့ကိုမြန် follow ထားတာအခုဆိုသူကအဲ့လိုပဲကလေးနှစ်ယောက်ရပါပြီသူတိတ်မိသူ marriage ဖြစ်သွားတယ်ကလေးနှစ်ယောက်ရပါတယ်ပို့ပို့ပြီးတော့မိုက်လာသူ့ကိုချီလို့ရှိရင်အသူတို့ဆိုလို့ရှိရင်ဒါကို idol အနေနဲ့ကြည့်ရအမြဲတမ်းပဲလာပါ။ဒါလေးတစ်ချက်ပြောလေးတစ်ချက်ပြန်ပြဆက်ပြီးပါအောင်။ Okay, အာညီမကမေရတီဆော်ဖြစ်ပါလေရှင်။ဟုတ်မတွေ့ရကြပြီ။မလို့သွားနေလဲဆိုတော့အခုမှအကောင်လုံးကငြိမ်သွားပြီးတော့လေပြန်ဆနေရဆိုတော့မသိရင်ဆနေပြန်ဆနေရတို့လိုဖြစ်နေရပါတော့။အခုဆိုလို့ရှိရင်မမေကငိုတဲ့ကလေဒီပေါ့နော်ဒီယောဂာကြီးမစခင်ကိုဗစ်တူပါတော့မစခင်ပြီးတော့နိုင်ငံရေးပေါ့နော်။အဲဒီမစခင်လည်းကပလန်ထားတဲ့ဟာလေးကဟိုဘယ်လိုပြောမလဲ။ဒီ work out ဘက်ကိုသွားရတာလေဝါသနာပါတယ်ပေါ့เนาะဆိုတဲ့အခါကျတော့ကွာအဲ fashion ဘက်ကိုသွားမယ် fitness ဘက်ကိုသွားမယ်ပြီးရင်အဲ့လို travel ခီးထွက်ရတယ်ကြိုက်တာဟုတ်ဆိုတော့အဲ့လို travel လေးလည်းသွားမယ်ပေါ့เนาะလို့သုံးခုလောက်ကိုသွားသွားဖို့စီစဉ်ထားတဲ့ဟာလေးရှိအခုအဲ့ဒါလေးကိုအခုပြန်ပြီးတော့စရနေတယ်ဟိုလုံးခဲ့2ရက်3ရက်လောက်ကတော့မှပဲစပြီးတော့ video clip အတူလေးပေါ့เนาะ promo မိတ်ဆက်တဲ့ဟာလေးတော့တင်လိုက်သေးရဲ့ page မှာဟုတ်အဲ့ဒါလေးကကျတော့ဒါဘယ်တော့လေးရတာစဉ်းစားထားတာအရင်တော့အများကြီးပဲဒါပေမဲ့အဲ့ဒီအများကြီးရစိတ်ဓာတ်တွေကျပြီးတော့တဝက်တော့ပျောက်သွားပျောက်သွားတယ်ခုမှပြန်ပြီးတော့စာဒီခါလိုခရီးလေးပေါ့နော်စိတ်ပန်းပြေအောင်ဆိုပြီးတော့နည်းနည်းခရီးလေးထွက်လိုက်တာအဲ့ဘက်ကိုပါလေအာဘီဘီလုံးဆိုတာရှမ်းပြည်ရဲ့မှာပါတာပေါ့နော်ပင်တရာပေါ့အဲ့ဘက်ကိုတွိုင်းနေအဲ့ဘီဘီလုံးcampaign tracking လေးတွားရင်းနဲ့မှအဲ့မှာ tool ဆိုပြီးတော့မှပုံလေး video clip တူလေးပေါ့ရိုက်လိုက်တာပါအဲ့တော့ကလည်းနည်းနည်းလေးစပြီးတော့ဆော့ကားစားပေါ့နော်ဂျားရဲ့မှာစိတ်တက်ကြပြီးတော့မှစားချင်တာကြီးစားပဲစားချင်တာကြီးစားပြီးတော့နည်းနည်းလေးရောအစီလေးရောရှိရတယ်ဒါပေမဲ့လေကဲအဲ့အဲ့ချိန်ကနေပြီးတော့ငါဒီကဒီကနေပြီးတော့ငါစလိုက်တော့မယ်ဆိုပြီးတော့တောင်းပန်ရောက်တဲ့ချိန်မှာလို့ blink ဖြစ်သွားတွေ့လေအဲ့တော့ငါဒီမှာစလိုက်တော့မယ်အဲ့မှာစပြီးတော့ရိုက်ပြီးတော့မှမဖြစ်လိုက်တာဟုတ်အဲ့တော့ဒီပါနေရတာလေဒီဆောင်ရတာဝါသနာပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်အာဝါသနာအနှခုရလေအလှကြိုက်တာအရင်အိတ်ရောင်လှချင်မတတ်ဘူးလေလှချင်ပြီးတော့အဲ့လိုအရင်လှချင်တဲ့လူဆိုတော့လေဒါမျက်နှာတစ်ခုလေးပဲအဲ့လိုပေါ့ကူလှနေရမကြရတော့အဲ့လိုခြေစကောင်းဆုံးအကုန်လှချင်တာဟိုဖះမှာဆူတောင်းနေဆိုလို့ရှင်တော့ဆိုင်ရအစာဟိုခြေပြားဆုံးမှာအဲ့လိုပြီးရတဲ့အဖြစ်နေရပါလို့ဆူတောင်းတာအမြဲပါအဲ့လိုလှချင်တာဆိုတော့အဲ့ကော့ကူလေအမြန်ကြည့်လိုက်လို့ရှင်ဘယ်လိုပြောမလဲလှလှလေးပဲဖြစ်ချင်တာပေါ့နော်ဟိုနားမှာအစီအထွက်အခောက်တွေထွက်အဲ့လိုမျိုးကြီးမဖြစ်ချင်ဘူးပြီးတော့ကိုရီးနိုင်ငံမှာတည်တိုင်းဟိုလေထမင်းစားတဲ့အခါကျတော့လေအဲ့လိုအတက်နည်းနည်းရလာပြီဆိုလို့ရှင်မိန်းကလေးတွေကဒီခါဘယ်လိုပြောမလဲအိုက်အောက်ပိုင်းလေးလာအဲ့လိုချက်အောင်နေရာလေးမှာအစီစုပါတော့ပါတော့လို့တိတ်ပြီးတော့စော့ကြအောင်လေတည်ရမလားပြီးတော့လှချင်တာတော့လှချင်ကြရတယ်ဒါပေမဲ့မစော့ကြအောင်သူတို့စော့ဖို့ message ပေးတဲ့လူလည်းတိတ်မရှိကြအောင်ပေါ့နော်ဒါပေမဲ့ဒီနောက်ပိုင်းမှာတော့အကုန်လုံးကပွင့်လင်းမြင်လာတာပေါ့နောက်ပြီးနောက်ပိုင်းဒီ Pinterest တို့ပါကိုကြည်ကြရတာပါညာတို့လည်းနည်းနည်း shop ကိုအတွေးဝင်လာကြရတဲ့ဆိုတော့ခါကျကိုကအဲ့ချိန်မှာထပ်ပြီးတော့မှထပ်ဆောင်းမယ်ပို့အဲ့လို message ပို့ပေးချင်တာပေါ့နော်ပို့ပြီးတော့အမြင်နဲ့ဟိုသတိပေးနေအောင်လို့ပြောတယ်ဟုတ်ကဲ့ကိုရှိုးဆိုရှိရဲ့တငယ်ချင်းတွေဆိုလို့ရှိရင်အာအနည်းကိုကြည့်ပြီးတော့ငါတို့ motivate ယူနေတယ်ငါတို့ like ဆော့တယ်ဆိုရတာအော်အေးဟုတ်တယ်ငါနောက်ထပ်ပြီးတော့ main charming key ကို message ပေးရမယ်ပေါ့နော်ဆိုတော့အကုန်လုံးကိုလှချင်ချင်တယ်လေ main key ကိုတတ်တာလေးဖြစ်စေတယ်နော်အဲ့လိုမျိုးကိုကလည်း charming key လှလေးကိုမြင်ရန်သဘောကျအခုကိုယ်လည်းလှအောင်နေရပြီးတော့ကို့ကိုကြည့်ပြီးသူများကမူတီရသွားပြီးတော့လှလှပပပါတော့လှတာထက်ကိုလို့ဒီချီကကျမ်းမာကြီးနော်ဟိုကျမ်းမာကြီးပြီးတော့အခုကသိရမလားဟိုဒီဗိုင်းရပ်စ်တွေကလည်းဟိုဖြစ်နေတဲ့ COVID တို့ပါလို့ဆိုလို့ရှင်ပြောတာပြောတာမင်းတို့ဆိုလို့ရှင်လေဒီ COVID first wave ကနေဒီနောက်ဆုံးထိတော့ဘာတစ်ခုမှဖြစ်သွားတော့ဆိုတော့ကျမ်းမာကြီးလိုက်စားရလဲပါတယ်ပေါ့နော်တင်းတင်းမြတ်တာအောင်စားတတ်တာလည်းပါတယ်အဲ့လိုအကုန်လုံးပေါ့နော်ဆိုတော့ကျမ်းမာကြီးအတွက်ကောအလှပအတွက်ကောပေါ့အဲ့ဆိုင်မဆိုင်ဆိုလုံးခဲ့ဒီဂျင်ဆာဆော့တာဆိုလို့ရှိရင်ကကောင်ဆော့တာနှစ်နှစ်လောက်ရှိပြီနှစ်နှစ်လောက်ပေါ့နော်ပထမပိုင်းမင်းတို့လေးနှစ်လောက်ရှိတယ်ပထမဆော့ရဲနှစ်နှစ်ရှိပိုင်းနှစ်နှစ်ကလောက်ကဆော့လိုက်ဒီမင်းကြီးရထုံစံတိုင်းဒီဆော့လိုက်ပြက်လိုက်ကြောလိုက်ပြက်လိုက်ဒီမှာအဲ့လိုမျိုးနဲ့ဖြစ်နေတာနှစ်နှစ်နောက်နှစ်နှစ်လောက်ကြာမှကိုယ်ကကိုယ်အသေးစားပြပေးမယ်အဲ့လိုမျိုးထရိနာကောင်းတွေပါနေတွေ့ပြီးဆရာကောင်းတွေပါနေတွေ့ပြီးတော့မှကွာအဲ့တော့ကိုယ်လည်းသိချာပေါ့နော် focus လုပ်ပြီးတော့မှဆော့တော့မှပဲစပြီးတော့ဒီဘော်ဒီဝဲကပြောင်းလဲလာပြီးတော့ကိုယ့်ကိုအဲ့လိုမျိုးဘယ်လိုပြောမလဲအကြံပေးတဲ့အမကြီးပါရဲ့ရှင်မတနာလိုင်းဆိုလို့ရှင်လေဒါကိုယ့်ရဲ့အမလိုပဲလေတနည်းအောင်ဆက်ရရဲ့အမပဲဆိုတော့သူလို့ရှိရဲ့ပေါ့နော်သူဆိုလို့ရှင်လေအဲ့လိုမြဲ
မယေဒီဇောအန်တိုအန်ဒရီယာလို့ခေါ်အန်ဒရီယာစူးစားမသိရမလားဟုတ်ဆိုသူတို့ဆိုလို့ရှိရင်မဆိုဘူးဆိုအတက်က14ဖြစ်သွားပြီဒါမဲ့လေသူမချေရအောင်လေနော်ရှင်လို့ရတယ်အခုအတက်20ကျော်30မိကလေးနေသူနဲ့သွားရှင်လိုက်နော်ရှင်လို့ရတယ်ဝခေါ်ရတဲ့အခုနဒီမိုက်ပြီးတော့မဲ့ဆိုသူကရင်တော့ကို idol ဖြစ်ခဲ့啊ဗောနော်နာမပေးစာရေးသားလည်းကောင်းတယ်စကားပြောဆိုရလည်းကောင်းတယ်ပြီးတော့ကိုယ့်ဆိုအမြဲတော့ motivate ပေးနေကြအမြဲစူးစမ်းဖို့ဆိုမှဖြစ်တယ်ဆိုတော့အဲ့လိုအနောက်က push ပေးနေတဲ့လူတွေလည်းရှိတယ်ဆိုတော့ကကိုပြီးတော့လှုပ်ဖြစ်တာဗောနော်အဲ့ဒါရဲ့ပုံအားတွေပါပဲအဲ့ဒါတိုင်းချက်လို့ရှိရင်ဒါရှင်ရောက်လို့ရှင်ရောက်လို့တကယ်ပြီးတော့ဘာဖြစ်နေရဲ့ပုံစံဆိုသူ့ကိုချက်တယ်ဟောဒီရတယ်ကိုယ်တိုင်းလေးညွှန်ပြောင်းလိုက်စားလေးပြောင်းလိုက်ဟုတ်တယ်ဟုတ်တယ်ခက်တယ်ဟုတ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 ်တယ်အတော်ကြီးဆိုရင်အတော်ကြီးကြိုက်ဆူမှာသူတို့ဆိုလို့ရှိရင်ရင်တော့အဲ့လိုတိတ်ခုတော်ကြီးပါရတိတ်လှပတ်ကြိုက်တယ်တဲ့မှာမပါဘူးသူတို့ကြီးလိုက်လို့ရှိရင်ငါတို့ကတော့ပြီးရောက်ချရပြီးသွားပြီဆိုငါတို့ကမလောက်မလို့တော့ဘူးလို့ပါလို့ပြောတော့ဒါပေမဲ့အဲ့အဲ့ကောင်ကဒီမတက်နိုင်လို့ပါဦးနဲ့တွေ့သွားချင်းမှာခလေးနှစ်ယောက်အမေဆိုပြီးတော့သူ့အဲ့လိုမထင်ရအောင်လို့ပါတော့အဲ့လိုရှင်လို့ဥနာပြောလို့ပြောပြိုလေးနေတော့ရှင်လို့ရတယ်ဆိုတော့အဲ့သူတို့ကြည့်ပြောမှာအဓိကကကိုတိုင်းနဲ့ပဲမူတည်ရကိုရဲ့နေထိုင်စားသောက်ပုံကိုနေရဲ့ကိုရဲ့ဘယ်လိုပြောမလဲ image နဲ့ပဲဆိုင်နေတယ်ဟောတော့အဲ့လိုမျိုးပေါ့နော်ကိုနဲ့ပဲဆိုင်တာဆိုတာတည်သွားတာနောက်ပိုင်းကျမှအဲ့တော့ကိုကလည်းအမြဲတက်လုံးဖလှချင်နေတယ်လူကျမကနေကြဲကြဲမမာနေချင်တယ်လှပနေချင်တယ်တက်ကြွတက်ကြွပဲနေချင်တယ်ပေါ့နော်ဆိုတော့အဲ့လိုလူမျိုးဆိုတဲ့အခါကျတော့သူ့ကိုကြည့်ပြီးတော့မှကိုကအဲ့မှာဩသူလည်းအရှိမှာဒီလိုမျိုးကြီးရှိနေလို့ရတယ်နောက်ပြီးတော့သူအဖေဖေးနဲ့အထီးအမမနေပြီးတော့မှနောက်ကနောက်တစ်ခြားလိုလိလာလိလာတခြားနိုင်ငံကျမအရင်ကိုလန်တော့ကြရတဲ့ဒီ Victoria Secret ကမော်ဒယ်နောက်ပြောလို့ရှင်လို့အများကြီးပဲကြည့်လိုက်ရင်ဒီနောက်ပိုင်း gym shop ကိုပုံအောင်ဆိုသေးတယ်အဲ့ fitness model ရရှိတယ်အဲ့ထက်ပြီးတော့ပုံပြီးတော့ကြိုက်မိတာလေလား Instagram မှာအဲ့ Sarah Stage ဆိုတာတယောက်ရှိတယ်သူဆိုလို့ရှင်သူ့ကိုကစပြီးတော့ဟိုဘာလဲသူဒီအပြိုတွေကသူ့ကိုမင်းက follow ထားတာအခုဆိုသူကအဲ့လိုပဲကလေးနှစ်ယောက်ရပါပြီသူအမေက marriage ဖြစ်သွားတယ်ကလေးနှစ်ယောက်ရပါတယ်ပို့ပို့ပြီးတော့မိုက်လာသူ့ကိုချီလို့ရှိရင်အသူတို့ဆိုလို့ရှိရင်ဒါကို idol အနေနဲ့ကြည့်ရအမြဲတမ်းပဲအဲ့ရကောမမူတီဟိုရရတယ်ဟုတ်ကဲ့ပါအဲ့တော့ခုနပြောတဲ့ဒါအမေပြောတဲ့ဟောဆိုလို့ရှိရင်စာရေးသားတွေကအစားတော့ဒါဒီမိုက်မှာရှိရဲ့ကလေးလေးတော်လေးကိုခွန်အားဖြစ်စေဆိုတော့ဒီစာရေးသားတွေကဒီမဆရာစာရေးသားတွေကိုဖက်ဖြစ်တာเนาะแล้วตู่โหก็อเมียบอดีโคเลยนึกว่าจะชิมโคเลยใช่มั้ยอ่าบะโลชื่อเลยสอพับผิดเด้สออมายีไอ้สาลีนี่ว่าโหโมดียาสีเด้เนาะโหเฟรชผิดสีเด้บ่เนาะไอ้หลูนี้ผิดแต่จําบ่รู้พับผิดเด้พี่ว่าตู่อเปญเนี่ยอเปญมาแล้วไอ้หลูตั๋วโมดีปี้นี่จ๋าเลยสอแล้วอมาก็ตู่ยีไอ้สาลีอ่ะโกโหโมดีแลยาสีเด้เฟรชแลผิดสีเด้ตู่ออกมาสอรู้ชินแล้วအေးတော့တခြားတခြားမိန်းကလေးတွေတော့မိန်းကလေးပြည်သက်ပုံများတော့เนาะဆိုတော့တခြားမိန်းကလေးတွေလည်းသူ့ရှိမှအများကြီးမူတည်ယူနေတာတွေ့ရပေါ့เนาะဆိုတော့အဲဘယ်လိုပြောမလဲမိကတော့အမောက်ချစ်လို့လားတော့မသိဘူးဟိုဟာဖြစ်တယ်ပါလေသူရဲ့သဘောကျတယ်သူရဲ့ပြောတဲ့ပုံစံလေးနေထိုင်တဲ့ပုံစံလေးစားရတဲ့ပုံစံလေးအကုန်လုံးသဘောကျတယ်